ထိတ်တန့်ရှိရိုက်ပါလာရေးကောင်းဆောင်အယာတိုလာမိုဟာမက်စီးရဲ့ဟက်ကီးတွေအီရန်နိုင်ငံရှိရိုက်တို့ထုတ်မြတ်ထားရနဂျက်မြို့ဤတောင်ပိုင်း၌အသက်85နှစ်အရွယ်တွင်ကွယ်လွန်သွားပြီဖြစ်ကြောင်း AV သတင်းတပုတ်ကိုကလည်းအယာဇီရာကဖော်ပြထားပါသည်။ရုပ်ရည်ကျမ်းမာရေးအခြေအနေဆိုးရွားလာမှုကြောင့်ကွယ်လွန်ရခြင်းဖြစ်ကြောင်းသူ၏ယုံကကြေညာခဲ့ပါသည်။အဟက်ကီးတွေမထင်မှာပဲနှလုံးအခြေအနေဆိုးရွားလာ၍နဂျက်မြို့အဟာရဲ့ဆေးရုံတို့တင်ပို့ကုသဆင်ကွယ်လွန်သွားခြင်းဖြစ်ကြောင်းသူ၏ဆွေမျိုးသားချင်းတို့က AV သတင်းဌာနသို့ပြောကြားပါသည်။စာဗနာခန္ဓာကိုနဂျက်မြို့နယ်ကပလာမြို့တို့တိုင်းနှစ်နေရာခွဲ၍ကျင်းပခဲ့ကြောင်းသူ၏ယုံမှာတာဝန်ရှိသူတို့ကပြောပါတယ်။ရှီးယားအစ္စလမ်ဘာသာတွင်ထင်ရှားသောပုဂ္ဂိုလ်ဖြစ်၍ဂေါရာပြုပါကြောင်းအီရတ်တမနာဘာဟန်စလစ်ကကြေညာချက်တစ်စောင်နဲ့ဆိုထားပါတယ်။အလားတူဘပ်တက်မြို့ရှိအမေရိကန်တန်ယုံကလည်းဝါနိုင်ကြောင်းတဝန်သာထုတ်ပြန်ခဲ့ပါတယ်။1936ခုနှစ်တွင်နဂျက်မြို့နယ်မွေးဖွားခဲ့သည့်အဟက်ကီးသည်အီရတ်နိုင်ငံရှိထိတ်တန့်ဘာသာရေးကောင်းဆောင်များတွင်ပါဝင်ပြီးဆရာဟူစိန်အစိုးရလက်ထက်ကထောင်နှံဆန်ခဲ့ရဦးပါလေ1989ခုနှစ်ကအိမ်နီးချင်းအီရန်နိုင်ငံတွင်ဖြစ်ပွားခဲ့သောအစ္စလာမစ်တော်လှန်ရေးကိုကြောက်ရွံ့သည့်ဆရာဟူစိန်ကဘာသာရေးခေါင်းဆောင်တချို့ကိုဖမ်းဆီးထိန်းသိမ်းခဲ့ရာတွင်အဟက်ကီးသည်1983ခုနှစ်မှ1992ခုနှစ်ထိထောင်ထဲတွင်နေခဲ့ရပါသည်သူသည်စာအုပ်စာတမ်းပေါင်းများစွာရေးသားထုတ်ဝေခဲ့ပြီးအချို့ကိုဘာသာပြန်ဆိုခြင်းခံရပါသည်ကွယ်လွန်ချိန်တွင်ဇနီးနှင့်သားသမီးရှိဦးကြံရစ်ခဲ့ပါသည်